အားလုံးဝင်မင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့သိထားတဲ့အတိုင်းပဲဒါဒီတစ်ပတ်မှာ London Derby လည်းရှိတယ်။တကယ်စိတ်ဝင်စားစရာပွဲတွေလည်းရှိတယ်။အထူးသဖြင့်ဒါဒီဘယ်လိုပြောမလဲ။ပွဲကောင်းတွေရှိတဲ့အချိန်မှာဒီခုလောလောဆယ်မှာ Chelsea သင်းရဲ့အဓိကနောက်ခံလူဖြစ်တဲ့ Rudiger ပေါ့။ Rudiger ကအခုစာချုပ်သက်တမ်းတစ်နှစ်ပဲကျန်တော့တဲ့အချိန်။ဒါအသင်းကထွက်ပြီးတော့ဒီစလုံးမနေအခြေအနေမျိုးရှိတယ်အဓိကကသူကဘာလဲဆိုတော့လုခလာစာက6000နဲ့3000ကျရတယ်ဒါပေမဲ့လည်းပြဿနာကဘာလဲဆိုတော့သူ့ဘော်ကိုလာစာမတူပေးလို့ဆိုပြီးတော့သူကပောက်ကွဲနေတယ်တော့လာစာမြများလိုချင်တဲ့အခါဒါအသင်းတာဝန်ရှိသူတွေကိုသူကတောင်းဆိုထားပြီးတော့လာစာမြများကမ်းလမ်းမပေးတတ်တန်းတူမယ်လို့ဆိုထားတယ်ရူဒီဂါကိုလိုက်နေတဲ့အသင်းတွေအများကြီးတဲ့မှာရယ်မက်ဒရစ်လည်းပါတယ်တစ်ခါကထော်တန်ဟော့စ်ပါလည်းပါတယ်ဒါအပြင်တခြားထိပ်တန်းကလပ်တွေလည်းလိုက်နေတယ်ရူဒီဂါရဲ့စာချုပ်တက်တန်းကနောက်ဆုံးဒီနှစ်ရာသီကနောက်ဆုံးကုန်ပြီအသက်28နှစ်ရှိတယ်။ Thomas Tuchel ဘက်ကတော့ဒါသူ့ကိုတက်တန်းတိုးနိုင်ဖို့လက်ရှိမှာရူဒီဂါက Chelsea တင်းကိုဒမန်းလုပ်ထားတဲ့အချက်ကဘာလဲဆိုတော့ကလပ်တင်းမှာလစာအများဆုံးရတဲ့ Lukaku တို့ Angolo Kanté တို့ Kai Havertz တို့ Timo Werner တို့လိုလစာမျိုးထိလိုချင်တယ်။သူက Chelsea ကို Stuttgart ကနေပြောင်းလာပြီးခဲ့ကခြေစွမ်းပြတဲ့အရေးပါတဲ့ကစားသမားဖြစ်ပေမဲ့လစာပိုင်းဆိုင်ရာမှာအရန်နင်းနေတဲ့အတွက်သူ့ဘက်ကလာစာမြများလူချင်းနေဆိုတော့လစာကသူမျော်မှန်းထားတာက2-3 ကြာလောက်ထိတောင်းဆိုထားတယ်တော့ပြောင်းရွှေ့ကြီးအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာသွားရင်ချက်စီနေနဲ့အရန်ဆုံရှုံသွားနိုင်တယ်ဒါတချို့ပြီးခဲ့တဲ့ရက်ပိုင်းတော့ဆိုရင်ချက်စီဘက်ကဒီခွန်တေးကိုခေါ်မယ်ဆိုရင်ရူဒီဂါရဲ့ control situation ကိုအရင်ဆုံးရှင်းရမယ်ရူဒီဂါကဒါတက်တမ်းမတိုးနိုင်ဘူးတဘို့ခတ်သွားပြီဆိုရင်ခွန်တေကိုသူဘက်ကဦးစားပေးခေါ်မယ်ဆိုတဲ့သတင်းတွေလည်းရှိတယ်။ဒါကြောင့်ကျွန်တော်ပြောချင်တော့ပေါ့ဒါလီဗာပူးရဲ့အဖြစ်ရနဲ့ကြည့်ချင်းဂျီနီဗိုင်းဒယ်တာဆိုရင်တက်တန်းတိုးနိုင်ဖို့လီဗာပူးကအချင်းချင်းအခွင့်အရေးရှိတယ်။အဲတုန်းကဒလေးတွေလုံးနေမထင်မှတ်ပဲကိုဗစ်ဖြစ်တဲ့အခါနိုင်ငံတိုင်းကလပ်တိုင်းမှာဘာလို့ဆိုင်ရာအခက်အခဲတွေရှိတဲ့အခါမှာသူဘက်ကဒါစာချုပ်တက်တန်းတိုးဖို့ကိုဒလေးလုံးရင်းလုံရင်းနဲ့နောက်ဆုံးမှာလီဗာပူးကဒါနောက်ဆုံးရာသီလည်းရောက်ပရက်ရှာတွေဖြစ်ပြီးတော့တက်တန်းမတိုးနိုင်ဒါရူဒီဂါကိုယ်တိုင်ကလည်းသူ့ပေါ်ကမ်းလန်းထားတဲ့ကမ်းလန်းမှုမျိုးကိုဂျိုင်ဂျီနီဗိုင်နယ်တန်ကလည်းရခဲ့ပုံမှာပါဒါပေမဲ့လည်းဗိုင်နယ်တန်ကညင်းပြီးတော့လီဗာပူးရဲ့စာချုပ်တစ်ကိုမှညင်းပြီးတော့သူ့စိတ်ချိုက်ကလပ်ကိုရွေးသွားတယ်ပတ်စံများများပေးပါအဓိကအသက်ကလည်း29နှစ်ရှိပြီဗျာ30လေးရောက်တဲ့ခါပတ်စံကကစားမပွားမှာအရေးပါတဲ့ဒီနေရာမှာရှိနေသေးတယ်ကစားကွင်းရတာထက်တချို့အပိုင်းတွေကကစားမပွားကိုဆုံးတဲ့ဂိမ်းမှာ big contract တစ်ခုလိုချင်တယ်အဲ့ချက်ကဒီဂျီနီဗိုင်နယ်တန်ဆုံးဖြတ်သွားတယ်လို့ပေါ့တော့ Chelsea ကလည်း Rudiger ကိုတက်တန်းတိုးဖို့ကပြီးခဲ့တဲ့ရာသီတည်းက try နေလုံးဝအဆင်မပြေဘူး။ဒါမှကိုယ်တိုင်ကယူရိုပြိုင်ပွဲရှိလို့နောက်ယူရိုပြိုင်ပွဲပြီးသွားတဲ့အခါမှာလည်းဒါဒီနေ့ရာသီအတွက်မှာအာယုံစိုက်ချင်နေဆိုတဲ့အချက်ဒါပေမဲ့တစ်ဖက်မှာတော့သူတို့ဘက်က contract အတွက်သူ demand လုပ်ထားတာကလက်ရှိလစာ6000ချိုကနေ3000ပုံချင်ပြလူကာကူကိုပေးရတဲ့နှုံမျိုးတိသူလိုချင်တယ်ဒါဘာလို့ဆိုသူ deserve ဖြစ်တယ် Chelsea တင်းရဲ့အချိန်လေးပေါ့ဟိုတိုင်းကဒါသဘောကျလို့ပါ FIFA ကထုတ်တဲ့ဒါကပ်ပြားပါ Rudiger ကို FIFA က pace ကဘယ်လောက်မှမရှိဘူး90လောက်ပဲရှိလို့သူပေါက်ကွဲတယ်ငါတလောက်ပြေးနေတဲ့ကောင်ငါ့ကိုဇလောက် speed ပဲထားတယ်ဆိုပြီးတော့သူက FIFA တို့မှဒါပေါက်ကွဲနေအဲ့တော့လည်းကျွန်တော်မှတ်မှတ်ရ Manchester City ကသူ့ရဲ့ကပ်ပြားလေးထုတ်တဲ့ခါ Kyle Walker ရဲ့ pace က98ပဲရှိတယ် FIFA ကတ်ထဲမှာအဲ့နဲ့ဒါခိုင်ဝေါ်ကာကိုဒါဖီလ်ဖိုဒန်နဲ့ကေဗင်ဒဘရိုင်းနာကိုနောက်ကျရင်ဒီမှာနောက်ဆုံးမှာဒါအိုက်ကက်ကအတုဆိုတာကိုသူတို့ဖော်လိုက်တာပြောချင်တာပါလဲဆိုရူဂါကလည်းအန်ဟက်ပီဖြစ်နေတယ်သူ့ရဲ့ကပ်ပြားနဲ့အချင်းအဲ့ဒီဘက်မှာချက်စီကလည်းသူ့လာစာကလည်းတိုးပေးဖို့ကလည်းဒါစဉ်းစားနေတယ်6000နဲ့2000ခွဲ3000ထိတိုးပေးဖို့ဆိုလည်းတော်လေးစဉ်းစားတော့ဒါဘယ်လိုဖြစ်မှန်းမသိအခုလောလောဆယ်မှာရူဒီဂါကိုရယ်မက်ဒရစ်ပါဝင်ထိပ်တန်းကလပ်တွေလိုက်နေတယ်တော့ထော့တန်ဟော့စ်ဘာကလည်းလူချင်းတော့ဒါဖြစ်နိုင်ချေဘယ်လိုရှိမလဲစာချုပ်တစ်ပဲချုပ်လားချက်စီကပဲလာစာတိုးပေးမှာလားရူဒီဂါကတကယ်လို့များစာချုပ်မချုပ်ပဲလာစာမတိုးပဲနဲ့အတန်းအသင်းပြောင်းမယ်ဆိုရင်ဒီထက်ပိုများတယ်အနည်းဆုံး3သိန်းလောက်သူတောင်းလို့ရတယ်ပြောင်းရွှေ့ချေမပါတဲ့ကြောင့်လက်မှတ်ထိုးချေလဲသူတန်း25သိန်းလောက်ရနိုင်တယ်ပြီးရင်ဒါလာစာလည်းအများကြီးရနိုင်တယ်ဒီ option ကိုသူသဘောကျပုံရတယ်ဒါချက်စီအနေနဲ့သူ့ကိုတက်တန်းတိုးနိုင်မှာလားနောက်ဆုံးကျွန်တော်တို့ဆွေးနွေးထားတဲ့စာချုပ်ကတော့ဒါသဘောတူညီမှုများလို့စတော့ဖြစ်နေတယ်ဒါဘလို့မြင်ကြလဲရူဒီဂါရဲ့အနာဂတ်နဲ့ချက်စီအသင်းကရောဘာလို့တင့်နေလို့ထင်လဲသူ့ကိုဒီထွက်ခွာခွင့်ပေးမယ်ဆိုရင်တော့တကယ်အမှားကြီးကျူးလွန်သွားနိုင်တယ်လို့ထင်လားကျွန်တော်ထင်တော့ထင်နေဗျခါစစ်၃ရောက်တက်မှာရူဒီဂါကကျန်တဲ့ခါစစ်မှုတွေနဲ့ဘာကွာချလဲဆို aggressive ဖြစ်တယ်ခက်ကြမ်းကြမ်းကစားတယ်လှုပ်ရှားရှိတာပြက်ပြက်သားသားလှုပ်တယ်အဲ့ချက်က old school ဆန်တဲ့ဘက်ဗျာဒ
ဒါခက်ချမ်းချမ်းနဲ့လူရောပေါ့ဖြတ်သိမ်းကျုံးပြီးရနေတာဗျာချန်ပီယံလိဘိုလိုမှာမှတ်မိလားခေဗင်ဒဘရိုင်းနာကိုသူဒဏ်ရာရသွားတဲ့အတွက်ကြောင့်မန်စီးတီးတော်တော်လေးဝိဖြစ်သွားတယ်။ခါကျအသင်းတို့ကလူအိုက်ရင်လူအပ်သူတို့ကရင်းစရာရှိရင်းပြလိုက်တယ်အဲ့ချက်ပေါ့ဒါဒီချက်ပေါ့ဒါချက်စီးပြိသက်တွေနဲ့ဘလို့မြင်လဲဒါကိုယ့်ရဲ့မြင်လေးတွေကိုကွန်မန့်မှာဝင်အောင်မှတ်ချက်ပြပါအားလုံးကိုချစ်စီတင်ပါတယ်ရေးတော်ဘုံအောင်ရမြည်